ပါတယ်ညောင်လေးပင်ပတ်မှာလင်းနှစ်ခွဲလောက်တာဝန်ကျခဲ့မေတော်ပွဲကိုညောင်လေးပင်မေတော်ပွဲကိုလင်းနှစ်လောက်အနီးကကူခဲ့ရတယ်ပေါ့အဲ့ဒီအတွေ့အကြုံရတဘောကြမိတာလေးတစ်ခုမေတော်ညောင်လေးပင်မေတော်ပွဲတကောင်မိစာပြူပါပြီဆိုပြီးတာနဲ့ပါသူတွေပြန်ကြပြီနောက်မနေ့ဆိုရင်ဆရာတော်တွေဘုန်းကြီးတွေပါသူတွေမရှိသလောက် မနက်မိစာတွေကိုကြံတဲ့ဘာသူတွေရဆက်တကြရထားဆောင်ကားဆောင်ရင်နေခင်ပိုင်းဆိုရင်ကုံသွားပြီးကြောင်းဝင်နေမှာပွဲလာတဲ့သူတွေဘယ်သူမှမရှိတော့ဘာပဲကြံလဲဆိုတော့အမှိုက်ပဲကြံအမှိုက်တော်တော်ပြင့်နေကြသတိရဟုတ်ပြီပွဲပြီးွားတဲ့ညပွဲပြီးွားပြီအဲ့ဒီညမှာဘသူတွေလာလဲဗုဒ္ဓဘာသာတွေဘာသူတွေပြန်မေတော်ပွဲပြီးွားလို့ဘာသူတွေပြန်သွားတဲ့ညဟာဗုဒ္ဓဘာသာတွေလာဖူးတဲ့ည အဲ့လိုတော့ပြောလို့ရတယ်။ဘာသူတွေလို့သူလိုပဲသူတို့စင်ပြီးတွေယူလာတယ်မေတော်တို့ကမေတော်မေတော်တို့ကနောက်အမှတ်တရနေနဲ့အိမ်ပြန်ယူွားကြ။အများကြီးပဲလာကြတယ်။တညမဟုတ်နှညမဟုတ်သုံးညသုံးလေးညလောက်ထိပါဗုဒ္ဓဘာသာတွေမေတော်ကိုလာဖူးကြတယ်။ယုံကြတယ်။ဘာသာဖုန်းဖြစ်ဖြစ်ပထမဆုံးကြားခဲ့တဲ့ဂျိုးပင်ကောက်သာသနာအဲ့ဒီတော့ကတော့နေကြီးတယ်မခွဲသေးဘူးပေါ့။အဲ့ဒီမှာပါကအဲ့ဒီနေအတွင
ကြည့်ရတဲ့အကြောင်းရင်းတစ်ခုကတော့ဗုဒ္ဓဘာသာတွေမေတော်ယုံလို့အဲ့နောက်ပိုင်းမှာငကွားတော့မေတော်ကူပဲရှိတယ်အခုနောက်ပိုင်းတော့ဖះเจ้าလည်းရှိပြီဘာသူနည်းနည်းပတ်ပတ်လည်းလာနေပြီဗုဒ္ဓဘာသာကြီးလည်းအဲ့ဒီမေတော်အဲ့ဒီအနီးနားတဝိုက်မှာလာနေကြပြီပေါ့နော်ရွာတရားဝင်ရွာအဖြစ်သတ်မှတ်လိုက်ပြီအခုတော့မနေ့ကကရုဏာကောင်းလေးတယောက် ဖတ်တော့ပြောတာအဲ့မေတော်ကြောက်ဖြူမေတော်တရွာလုံးကိုမောင်းချထားတယ်တဲ့မေတော်ကူရဲ့ဖះเจ้าရဲ့လူတွေနေတဲ့တဲတွေအိမ်တွေပဲကြံတော့တယ်ကိုတော့တဲ့သူ့ဗုဒ္ဓဘာသာကြီးကျွန်တော်ပြောတယ်မေတော်ကူထိလို့ကတော့ဖြက်စီးလို့ကတော့ကျွန်တော်တို့သေရင်သေစေပြန်တိုက်မယ်တဲ့ Maria Marina ha khwet daw ko Buddha ba da ri me daw ko yong de lo bo no Maria Marina khwet daw phya ko takin phya bo a ji ji yong ga de a yong ji yong ga de a chi chi chit ga de a ri a twat khwet daw phya ha tu pya ga de de go ri de ma a ji che a thot thait a myin song shin myan tha myaw chin tadin ngaw ko tu ma ko pe ti ga de da chaung Maria Marina ha shin myan tha myaw chin tadin ngaw ko prathama song cha ti kwin ya de prathama song lu sa ta yaw phit la ga ba de a ra ba chaung le takin phya bo ma ယုံကြည်ယုံငယ်အချစ်ကြီးချစ်ခဲ့လို့ပါဘာသူဖာသာပြောမယ်သခင်ဖျားပေါ်မှာအချစ်ကြီးချစ်လို့တင်းတို့နောင်နာမရစေရပါဘူးလို့ဖာသာအာမခံပါတယ်တင်းချိုင်းကူရဲ့အပြင်ဘက်လီမှာငိုနေတဲ့ဒီမိန်ကလေးဟာမာရီယာလို့သခင်ဖျားကခေါ်လိုက်တာနဲ့အငိုတိတ်သွားခဲ့ပါတယ်ဒါကြောင့်အငိုတိတ်စေသူလို့ပေးထားပါတယ် Where is our God? He is not in the tomb because it is an empty tomb. Then where is our God? Gu de ma takin phya ma shi do u. Gu a haung long yi. A la so do phya be yauk twa bi le. Maung ni de phya chang ji de ma Christu ye alin do lu aw so ga de yahan kain tha de paska phyaung nai ji ye alin de ma ba. Da ha courage do not be afraid. I am with you always to the end of time. Ma chauk cha ne kwa. Tatti shi ja ba. Nga min lo ne tu a myae shi ni me. A song thi wo shi ni ma ba lu pyo ga de. Pyo ni de. Shin myan tha myauk khe bi phit daw takhin phya ye atan ma. Tu ha shin myan ga bi so daw akhu pa ma le. A maung ga ba de ma tu a lin ko sat lin sei me chano ro ye na long na de ma ba. In the mystery of the incarnation. God became man in the person of Jesus. Christ or Luke, like you don't go pay aha. Christ or yet, person niama, Lula Pilavare. Luliha, Christ or go, a tuitan, a name, Mingayavare. Out of what appearance, reality. Payacho, like my Luda show, Pugu and Yaga the Lou. Holy Friday, Tanshin or Taucha, Nijima, Payapian, Doggage, my little Veroriga, as a Pugu and Yaga Vare.
In the resurrection accounts, no one really saw the risen Christ, Jesus. ဒါပေမဲ့ရှင်မြတ်ထမြောက်ခြင်းပန်တန်းနဲ့ကျမ်းမှတ်တန်းနဲ့အရတော့ဘသူကမှရှင်မြန်ခဲ့တဲ့ခွတ်တော်ကိုမယုံခဲ့ကြပါဘူးတဲ့တပည့်တော်ကြီးတွေကအစအထက်ကနေဖွင့်လို့မရအပြင်ကနေပဲဆွဲဖွင့်လို့ရတယ်ကြောက်တုံးကြီးဟာဖွင့်လျက်သားရွေ့သွားခဲ့ပေမဲ့ကောင်းငင်တမန်တော်တွေကအမျိုးသမီးတွေကတဆင့်ပြန်ရှင်ပြီဆိုတာပြောခိုင်းပေမဲ့တပည့်တော်ကြီးတွေကအစဇဝေဇဝါမယုံခဲ့ကြပါဘူး Thomas, a man of Tao, Tandia Luda, di Tamanoji Haletateva. Zagapion, a Tuduki, Twani Valley, Sia the Kango, Sia the Kaman Matigere, Amos Gutwari, Tabene of Hatateva. Eh, when you know, can you be ma? Chow Lu, Paytari, the Gari go, don't point. Lucia, Tushi, Maturu, Sia the Kena Patalu, Tati, can ye, hope your yegeraba. Tata. When you know it, a kangana di nima, piantriyazi jene. Easter reminds us of God's never ending love for us. You know, Jimbagiri, Pascapueha, Payaye, Beroma, Makana, and a chip. Gongwama, Mahode, Chichimieta. You know, Botari, Eri Mietagu, piantriyazi vare. Let us all together praise and worship for his endless blessing, Eri Dwe, Chimon Piva. Forgive them, Father. For they know not what they are doing. Through Palo Matilu, Pa. Pure Mati, do I get up at Shemare, Pajong Le. He died so that we can live again. Do they do I get a general Pianchin Zibuba? Celebrate his love. Do you a chicko? Piandria, Jimbaya. Mata Pure Bare, after Lazarus de Waro. သခင်ဖျားရဲ့အရင်ဤဆုံးမိတ်ဆွေတွေကလာဇရုတေဝါတော့လာဇရုရဲ့အမကိုသခင်ဖျားပြောခဲ့တယ်တချို့ဖြူနေတယ်ဒီမှာဖတ်တဲ့ကြံခဲ့တဲ့ဟိုပါဘောနော်ကြံခဲ့တဲ့ဆွေမျိုးသားချင်းတွေကိုအားပေးလေးရှိတဲ့စကားအားပေးလေးအားပေးဖို့အတွက်ရွေးတက်တဲ့ကျင်းစကားပါလေခွတ်တော်ဖျားမာသားကိုပြောတဲ့စကားI am the resurrection and the life ငါဟာရှင်မြတ်ခြင်းရဲ့အသက် Anyone who believes in me will live, even after dying. Our current bodies are not fit for eternity. But our resurrection bodies will be immortal and imperishable. ကျွန်တော်တို့ပြန်ရှင်ခွတ်တော်ယုံလို့ပြန်ရှင်ထမြောက်ပြီဆိုရင်တော့ကျွန်တော်တို့ရဲ့ဒီခန္ဓာဟာဘယ်တော့မှလည်းသိမှာမဟုတ်ဘယ်တော့မှလည်းပျက်စီးမှာမဟုတ်ပါခွတ်တော်ဟာသူ့ကိုယုံလို့ခန္ဓာမသေးဘူးလို့မပြောခဲ့ပါကျွန်တော်တို့ရဲ့ခန္ဓာဟာသေးမယ်သေကိုသေးမယ်ဒါပေမဲ့သေသူတွေအကြမ်းမှာပြန်ရှင်ဖို့လိုတယ်ဆိုတာပါပဲ ဖာတပြောချင်တာကထာဝရနေတဲ့ရောက်ဖို့အဲ့ဒီလိုပြန်ရှင်နိုင်ဖို့ကတည်ခြင်းကိုအောင်နိုင်ခဲ့ပြန်ရှင်ခဲ့ပြီးတော့ခရစ်တော်ကိုယုံမှဖြစ်မှာပါလို့ We need not fear anything anymore because the Lord has arisen. Hallelujah. ကျွန်တော်ဟောဒီလောကကြီးမှာဟောဒီမြန်မာပြည်ကြီးထဲမှာနေပြီးဘာစုဘာမှကြောက်စရာမလိုတော့ပါကျွန်တော်ယုံကြည်ကိုယ်ကွယ်နေသောဖခင်ဟာအရာရာကိုအောင်နိုင်ခဲ့ပါပြီရှင်မြန်ခဲ့ပါပြီဟာလေလုယာ